အားလုံးပဲမင်္ဂလာပါ Lashio Ko Vlogs ပြန်လဲကြိုဆိုလိုက်ပါကျွန်တော်ဒီဗီဒီယိုလေးလည်းမြန်မြန်လေးပြောမယ်ဘာလို့လဲဆိုတော့ကျွန်တော်မီးရလည်းပြတ်နေရယ် data တွေလည်းကုန်ပါဆိုလို့ကျွန်တော်အခုလုပ်နေတဲ့အချိန်မှာတော့မီးရအခုမြင်နေတဲ့အတိုင်းပဲပြတ်ကျွန်တော်ချက်ပေါက်နဲ့လာမေးကြတယ်အိမ်သုံး inverter နဲ့ battery နဲ့ဘယ်လိုတွက်ချက်စိုင်တော့တဲ့ခါကြလို့ချင်းစိုင်ရန်သူတွေပြောတာ web blog တော့မှာတော့ဒါမျိုးတွေမေးတယ်အဲ့ကြိုင်ကဘာပြောမှမသိဘူး website တွေတခုကိုပြမယ်အဲ့မှာတော့ကြည့်ကြည့်အောင် okay website link ကိုကျွန်တော် description လေးမှာပေးထားပေးပါတယ်အဲ့ကိုနှိပ်လိုက်ပြီးဆိုတာနဲ့ page ကိုရောက်သွားလိမ့်မယ်ဒီမှာ number 1ကတော့ define your load requirement ကျွန်တော်တို့အိမ်မှာမီးပြတ်နေတဲ့ကာလမှာဘယ်လောက်ထိသုံးမှာတော့number 2ကတော့ define your load backup requirement ကျွန်တော်တို့လက်ရှိအခြေအနေရဆိုလို့ရှိရင်ကျွန်တော် backup requirement ကိုကျွန်တော်8နာရီလောက်တော့ထားထားတင်ပါတယ်ဒီမှာကျွန်တော်တို့သုံးမဲ့ပစ္စည်းတွေဒီဘက်ကတော့ကျွန်တော် wattage ဒီဘက်မှာတော့ quantity တွေအရေးအတွက်ရှင်းမယ်ကျွန်တော်ဆိုလို့ရှိရင်ကျွန်တော်ဒီမှာ desktop computer ရှိတယ် desktop computer တစ်လုံးဆိုတဲ့အတွက်ဒီမှာကျွန်တော်မှာ fan တစ်ခုရှိတယ်ဗျာပြီးရင်ကျွန်တော်မှာ LED မီးတစ်လုံးရှိမယ်ပြီးရင်ကျွန်တော် Wi-Fi router ရှိမှာ Wi-Fi router ကတော့ဒီမှာတော့မပါဘူးခန့်မှန်းကြည့်ကျွန်တော်15လောက်တော့ရှိတယ်ဗျအဲ့တော့ကျွန်တော်ဒါပဲထပ်ပြီးရွေးလိုက်တော့ကျွန်တော် backup requirement ကတော့ကျွန်တော်ဒီမှာအခုလိုအနေထားရဆိုတော့ကျွန်တော်8နာရီလောက်တော့သတ်မှတ်ထားမှာရမယ် running load average ကတော့ကျွန်တော်ပိတ်လက်ဖွင့်လိုက်ဆိုတဲ့အတွက်ကြောင့်မို့ကျွန်တော်20လောက်ပဲထားမယ် calculate ကျွန်တော်တွက်ကြည့်လိုက်ရအောင်ဒါဆိုရင်ကျွန်တော် inverter site နဲ့ battery site ကိုဒီမှာတွေ့ရမှာပဲဖြစ်ပါတယ်ဟုတ်ပြီကျွန်တော်ပြန်တွက်ကြည့်မယ်နော်ခေပြီးကိုယ့်ရဲ့ဟာသုံးမဲ့လောက်ကကြီးတယ်ပေါ့ဗျာသဘောတစ်ခု TV လည်းကြည့်မယ်ဗျာကျွန်တော်ဒါလေးကိုနှိပ်လိုက်မယ်ကျွန်တော် TV က LED ကွာကျွန်တော်လက်မှတ်40တလုံး PS4 game တွေပါဆော့ခြင်းနဲ့တက်ထည့်လိုက်မယ်ဒါဆိုရင် load ကဒီမှာ940ဖြစ်သွားပြီ running time ကိုကျွန်တော်20ပဲထားထားမယ် backup ကိုလည်းကျွန်တော်8နာရီလောက်ပဲထားထားမယ်ပေါ့နော်အဲ့တော့ပြန်တွက်ကြည့်လိုက်မယ်ဒါဆိုရင်ကျွန်တော် inverter ကတော့ကျွန်တော်တို့800ဆို1000လောက်ပဲထားလိုက်ပါတော့1000နဲ့ battery ကိုတော့ကျွန်တော်150ပဲဆိုပါတော့အဲ့ဝင်းကျင်လောက်ကိုသုံးလို့ရဆိုတော့ဗီဒီယိုလေးကမိတ်ဆွေတို့အကျိုးရှိရဆိုလို့ရှိရင်ကျွန်တော်ရဲ့ Facebook ကို like and share လုပ်ပြီးတော့ YouTube channel လို့လည်းတွားပြီးတော့ subscribe လုပ်ပေးပါအောင်နော် okay bye bye